梦平，好呀，不对嘛，不对，哎，把你漏你哪都，不要把你，我们外滩啊，对了吧，别，我们边外来叫人啊，对嘛，刚骗你吧，别，哦，不不，没你，外滩的，哦，你就是俺明天上外滩吧，别啊，啊，人见人见你了吧，别，不不。Obi, Obi, Obi. Mania yati uru makanglo wa pia, pumbu nai weta ta la ma we yati uru kangla wa pia. Oh, Obi. Oh, chasa ngamini sa we lule yare la. Dima pumbu pia? Pumbu, ku chasa ngamini sa we pido wa pia, yinunga diya lung pida, ku diya lung ma pido wa pia. Chasa ngamini u blau blau pia le, pata. Liya wa pia, pumbu. Oh, hula, elu la. Dima pia? คุณเดียร์ลงเรียบเอาตัวบอลเลยมามาพี่อะอามีเดียร์เลยมามาพี่อะโอ้ยยาพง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 ว่าเลยคือชีว่าพอชิมพิวอันนี้ไปเดบิวต์ตีลาพี่เจมพงเนี่ยเดบิวต์ดีว่ามองยามิวเนี่ยยิ้มเป็นงาเด็กขมายตัวอู้เลยว่าพงพิวเดียร์น่าจะว่าพี่อะโอ้โหยาหนูว่าตัวเดบิวอะไรเลยว่าพงเทวเทศชิเน่ลูกพี่ว่าพี่อะพงพงโอ้โหยาเล่เล่พงพงเล่ขันเนี่ยบอกแต่พี่ว่ากลิ้มอยู่ว่าจะขายเดียวเลยที่พี่ว่าชนะวงพี่ว่าขายคู่ละว่าพี่อะโอ้ยพี่ว่าขายคู่ละเนี่ยที่พี่ว่าไอ้ที่อาบุรีพงพี่ว่าน่าทำยาว่าพี่อะโอ้โหยาหนูทำเนาะตู้เลี้ยชิเน่ตู้เย่มีเลยกู้เส้นเนี่ยบอกมีตู้มีวัวเลยตู้ปูชิเน่บอกพงพงลูกพี่ว่าพี่อะกู้เส้นเนี่ยงานเนี่ยงานมียาเราที่เนี่ยแต่มาพมุ่งจีด้าเองเนี่ยแต่เดี๋ยวจีด้าวิโรดีพี่เราพี่ว่าพี่เด็กอาจีเด็กอาจีมียาเรียสยาลีเนี่ยตัวเราจะพอเป่าเตะเนี่ยผมบอกเด็กอาจีเนี่ยตัวเราตัวเราเป่าตัวพี่ตัวเราไม่ชิ้นคนเดียวใช่ป่ะพมุ่งก็เลี้ยมอยู่ป่ะแต่มาตัวเช้าอยู่อาเปียงลาป่ะพี่พมุ่งมิ้งเกี้ยเปียงลาละป่ะพี่โอ้เอาละมิ้งเกี้ยหรือว่าเขาไงแต่มาพมุ่งตัวเขาว่าอยู่อยู่ตาตาเวลูกกันสาตาป่ะพี่ตีล่าสิว่าบ่เงี้ยพี่ว่าดีดีเข้าเดชรู้สิว่าเช่นเนี่ยมีไรมีชีวิตว่าอารมณ์วิเลดีจะดึงเนี่ยมาพี่ว่าอยู่แต่ตาลูกกันสาดกว่าพี่อะโอ้โหยาเดี๋ยวมาที่พี่ว่าที่พี่ว่าคิดเรื่องอะไรบ้างท่านเดี๋ยวเลยที่พี่ว่าเราคิดอะไรผมมันถือตีว่าพี่อะโอ้ก็ไม่รู้ท่านเดี๋ยวละที่มาแล้วไม่เนี่ยมาถือมาว่าพี่อะผมมันต้นที่เราสร้างมาว่าพี่อะโอ้โหยากูเป็นเรื่องเราจีบเลยเป็นเรื่องผมบอกกูว่าชิ้นยงเวชีเดียบสองเราสุดนั่นตัวท่าละมาแบบผมบอกโอ้โหบ้าวนั่นเป็นเรื่องเราเวชีเดียบจิมาผมบอกนั่งอ้อเทอะไรเดี๋ยวสมยุกตัวอะไรผมบอกตุนันแลนทูโอ้โหล่ะจิมาผมนั่งคบเป็นอะไรท่าละมาแบบเนี้ยโอ้โหยาวเลยนั่นมันว่าเดียวละมันนั่นใส่เราไปรู้หรอแบบโอ้บีมูนี่ทำอะไรนี่แหละคือแล้วเราผมไม่เนี่ยเราโมร์เราใช่มาพี่อ่ะสิเลสิเลปีเดียวไม่ยอมพี่ป้าพี่อ่ะโอ้บีน้าโมมูโร่ละนั่งนั่งขาใช่สิผมโมมูโร่ละว่าพี่อ่ะนี่บุนี่เนี่ยเวลว่าเราพี่อ๋อโอ้บีแล้วสุดน้าเราดีชาวบ้านยากบีบีว่าเลยยากเราป้าบ่นะมาพี่อ่ะโอ้โหนี่ไปให้นี่เนี่ยถือสาวาเลยนะมองแขนเท่ามาเยอะเดี๋ยวว่าเราซูเปอร์เยอะด้วยเยอะเยอะเด็กส่งคู่อาเปียบมองโอ้โหก็เนี่ยนะเยอะดีเชื่อสาวเนาะจะมาคือเยอะด้วยซูเปอร์เยอะด้วยก็มุ่งเชื่อเนาะอารมณ์ชีวะเปียโอ้โหไปไปเยอะเลยชีวะเปียโอ้โหไปเรื่อยเดี๋ยวบริษัทเนี่ยเทปเยอะบริษัทเนี่ยเทปเยอะมุ่งไปเยอะดาวมาต้องเอาไปสุดเอาเปล่าเนาะแม่มาพมพงพี่อะเออลุงยูรู้ต้องทำยังไงมาหูดำมันกว่านี่เราเช็คยุคซาร์เลยสุดเขาหน้าว่าไปเนาะแต่มาพมพงอายีลินเนี่ยสุบกามาพี่อะโอเคแต่มาตัวพมพงที่ว่าเส้นตรงบุรีอบอบอบแล้วจะขายยาตะโพจานี่มาพี่อะโอ้พมพงเนี่ยที่เกิดเส้นจานเอเลยตัวพี่ว่าโอ้โหล่ะไอ้ที่เดือดยาตะโพลาชีวีแต่การที่ยาว่าเราเท่าเสวยจิมาพมพงพี่อะโอ้โหยาตู้เจ้าหน้าลีมาตู้นี่ได้เองหน้าลีมาเลยมาป้าตาดีชีเลยเลยโอ้ชูชีขันนี่ละเว้ยเลยโอ้อุปกรณ์เป็นหน้าตัวสองอย่างมันไม่ติดอยู่เลยตู้อาจจะเกี่ยวตาตาว่าพี่อะ
พงี้อยู่นี่ก็เลยมีพอกับพี่อ่ะพ่อเอาแล้วตัวตะกาจี้รอพงพงอ่ะดีรอก็จิตนาริก็ป่าเลยเนาะตะกาจี้อ่ะลักขณาซอลักขณาพอเลยถ้าเรียกหอดเลยเสียรอပြောได้อ่ะอารมณ์อ่ำมันนี่ไปပြောนี่ได้ถ้าใบแม้เสียเลยပြောตัวรู้มั้ยสนเอาหอดกว่าดิอะหมายแท้ก็ฉะลุรอเนี่ยหล่วยตีวูดิอะหลุเลยပြောว่ะพี่เดี๋ยวเราบริจาคต่อใช่ไหมพี่อ่ะพมพงว่าบริดีพี่ก็เลยพมพงดีตีละว่าบ่อืมพี่กูว่ากูพี่จริงจริงอ่ะบ่พี่อ่ะพมพงบ่บ่อติญญ์จริงว่าไม่พอตีไปแม้เลยพมพงตลอดกูลุ้ยๆแล่นๆนี่บ่พี่อ่ะพมพงป้อๆป้อๆเนี่ยโอเคโอเคป้อเลยกูตีละเลี้ยงอ่ะบ่แก่เลยเนาะใช่ไหมพมพงเจ๊มาเยอะก็กองพี่อ่ะอเมียนดีพี่ก็โหลมูผิดแล้วพี่อ่ะบ่ไม่มีตัวโหลยี้เว้ยเอ้ฉั่นไล่ตาโหลเว้ยเอาโหลไปขันซ้ายอ่ะบ่พี่อ่ะอ๋อโอเคครับโอเคဟုတ်ပါတယ်တကယ်တော့ဗာမေးချမ်းစရာရှိတယ်လေတကယ်တော့အပြစ်ကလွတ်စေနိုင်တဲ့ဒီလာတွေကိုလုပ်ပြီးဆိုရင်အပြစ်ကလည်းကိုယ်စီရောက်လို့မလားဗလာတိုင်းတော့လားဟုတ်နော်မမဖုံဖုံဖျားကိုယ်ဣတရီလေးကိုကိုစောင့်ပြီးတော့နေရဆယ်ဆယ်ဣတရီတွေကအရှုပ်ကြီးဘာမှမလာနိုင်တော့ဘူးလားမမဖုံဖုံဖျားကိုယ့်ရဲ့စားရေးဝယ်ရေးပစ္စည်းတွေကနေပြီးတော့ကိုကနေပြီးစီစီချင်းနဲ့စားပြီးဆိုရင်ไอ้สายวุยพี่ซีเนี่ยนี่ก็โกลาบีมาปัดไหนเนาะหรอล่ะมะมะพะยะตอนคาโกยะอัตมวยดามาแล้วเว้ยมะเตียะจริงๆบามาอัตมวยดาปะปะเว้ยเนี่ยอัตมวยหมู่มาชิงเจเนี่ยเอามาอัตมวยดาซะแล้วอาชีวะบาริโตติทีละปี้สุดนี่แหละถูกเสียหรอเลยเว้ยเบยชุบกันลาไหนบ่ามะเลยบ่เนาะมะมะพะมุ่งพะยะอดอเลยใส่ชั้นตาบ่าพะมุ่งพะยะโอเคโอเคลุลุลละผิดตาบ่เนาะမမလွလွလပ်လပ်ဖြစ်တယ်ဆိုရင်လွလွလပ်လပ်ဖြစ်တဲ့အလျောက်ကလေးကိုပေါ်နေပြီးတော့မမေ့မေ့ရောနေတော့မမဖုံဖုံဖျားတကယ်တော့မမေ့မေ့ရောနေလို့ဆိုတာခုနကဒီလာတွေကိုမမေ့မေ့ရောနေရပါပဲဗျာနော်မမဖျားဒီလာတွေကအဲတူစရိုက်တွေလို့ဆိုတော့ဟုတ်တော့မမဖျားအဲဒါတွေကပြောမစင်တော့ဆိုစင်ပေါ်တော့ตัวตีละเป็ดไอ้อาริยะดูสไลด์นี่ก็สวยนะจ๊ะไอ้สไลด์นี่กูก็นี่ก็ไม่เจ็บแม้ท้าลูกชื่อแต่ตีละนี่ลงจุ้งนี่มาเว้ยพอล่ะเนาะมาๆครับเอออะไรนี่ตะเกลุมาลงจุ้งเนี่ยแท้อ่ะนี่ก็เป็ดเลยรู้สึกชื่อตะเกลุบดอนะซะเป็ดเลยรู้สึกได้รู้สึกชื่อเออเป็ดฮะเป็ดได้อันใดนี่เนี่ยมาไม่ถูกป่ะเนาะมาๆครับဘာလို့ဒီလိုရှိလဲဆရာလေးလူဟာလှုပ်ပြီးသွားရယ်ဆိုကြတော့ဆရာလေးကကိုအရှိတ်လှဲ့ပြီးထိုင်နေတယ်လို့ဆိုရင်ပေါ့နော်မှန်ပါဗျာအဲ့မပြင်းသမျှအထိအရှိတ်လှဲ့ပြီးထိုင်နေမှာပဲမဟုတ်လားဟုတ်ပါဗျာအဲ့တကယ်လို့မှာဆရာလေးကနေပြီးတော့အာပလက်လန်အိတ်လိုက်တယ်လို့ဆိုလို့ရှိရင်လည်းမပြင်းသမျှအထိပလက်လန်အိတ်နေမှာပဲမဟုတ်လားမှန်ပါဗျာကိုယ်လုံတော့ကတော့တခါပဲလုံလျာတာနော်မှန်ပါဗျာလုံတဲ့အတိုင်းဆက်ဖြစ်နေတာကြနော်ဟုတ်ပါဗျာအဲ့ဒါကိုဟိုလူကနှလုံးမသွင်းမိဘူးဗျာနော်မှန်ပါဘုံဘုံဗျာကိုတကယ်လို့မှအဲဒီလာလေးတစ်ခုခုယူပဲ့သွားတယ်လို့ဆိုလို့ရှိရဲ့အဲ့ယူပဲ့သွားတာလေးကိုပြရာကောင်းမှမသိဘူးဗျာနော်မှန်ပါဗျာပြန်ကောင်းမှမသိဘူးလို့ဆိုတော့ဘယ်လိုပြင်ရမယ်လို့ကိုလည်းပဲမသိဘူးဗျာနော်မှန်ပါဗျာအဲ့လိုမသိတဲ့အခါကျဒီကကျုပ်ပဲ့တာကိုကျုပ်ပဲ့တဲ့အတိုင်းထားလိုက်တယ်ဆိုတော့ဗျာမှန်ပါအဲ့တော့လေအဲ့ဒီကကျုပ်ပဲ့တာကြီးကဒီကကျုပ်ပဲ့တဲ့လူကြီးဖြစ်နေမှာနော်ဖြစ်နေမှာပုံပုံဗျာအဲ့တော့အဲ့ဒီလူကြီးကပြောစင်တော့ဒီကအကျိုးပဲ့ကြီးနဲ့ပဲနေနေတာလို့ပြောရပါရနော်ဥပမာလို့အဲလင်ဟာရဲ့ရှိလေဒီဒီလာကျိုးပဲ့တာကိုမပြင်းဘူးဆိုရင်အဲ့ဒီဒီလာကျိုးပဲ့ရဲ့ကြီးနဲ့အတိုင်းဖြစ်နေတာလင်ဟာရဲ့ရှိနေပါပဲじゃနော်ရှိနေပါဘုံဘုရားတကယ်လို့မလင်ဟာလမပြင်းဘူးဆိုရင်လည်းပဲအဲ့ဒီလင်ဟာလဒီလာကျိုးပဲ့ရဲ့ကြီးအတိုင်းပဲရှိနေပါပဲမဟုတ်လားမှန်ပါဗျာအဲလိုပဲဗျာဒါတကယ်တော့လူတွေဟာကိုယ့်ရဲ့အကျင့်ကိုပေါ့နော်မှန်ပါဗျာ
ये जन दे खाओ प्यार को मम्मी दियो या प्यार दाये पानो मम्मा प्यार प्यार दाये प्यार को मम्मी दिया रो तो उन्हें जा कौन है लुप्त हो गया ना मम्मा प्यार उन्हें से बात प्यार उमर उबे तो भी रो नीने ने चाऊ आ लिगाल ले यानी आ प्यूट वाले स्वारे जानो मम्मा प्यार प्यूट डाली आ रखना है यानो मम्मा प्यार แต่ตัวนี้กูดูแลมีอะไรรู้เดียวเอาการนี้ไปก็ไอ้ขมาเปลี่ยนจากตัวอะไรรู้สูรุ่ยเปลี่ยนจากตัวอะไรรู้สูรุ่ยข้าขนาดนี้ไม่พอละเอาป่ะพี่แต่ก็รู้มาเปลี่ยนไม่ทันรู้สิไอ้รีเปลี่ยนจากยังจีได้ไม่เสียสิ่งไหนมาไม่พอละเอาป่ะพี่แต่นี่สิ่งเลยเฉยที่ไอ้รีการเลยยังยิ่งเปลี่ยนจากตัวเราไม่เปลี่ยนแต่นี่ที่รีการเลยยังเปลี่ยนจีเนี่ยยังมาไม่พอละเอาป่ะพี่ แค่เนี่ยที่เลี้ยงเลี้ยงเบี้ยวได้ยี่หัวมาเบี้ยมูลสุลุ่ยเลี้ยงเลี้ยงเบี้ยวจีพี่เนี่ยที่เอ็งอาทิเจ้าอ่ะแค่เนี่ยชิมาเป็นพอละมามาพี่เอ็ดลูกเอ็งนอลูมาเลยเว้ยเจียมเบี้ยดคู่กูโลบีเลยขามาเอ็ดยี่เจียมเบี้ยกูมาเบี้ยมูลสุลุ่ยเองเอาหนอเอ็ดมาเบี้ยเนี่ยดูอ่ะแต่เนี่ยจ้าเลยเว้ยเจียมเบี้ยจีเนี่ยได้ชิมาเป็นนอ มามาพี่เสร็จตาเลยเจียมเบี้ยจีเนี่ยได้ชิมาเป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี่โบก้อนหน้าบ่เป็นนอมามาพี่เอ้ยเหรอถ้าดูพี
ยี่ยมมาไม่ใช่ครับเข้าล่ะมาๆพะโลโลไล่ลาเนี่ยเว้ยยี่ยมนี่อ่ะลูไปลาได้สมมุติเนี่ยธีโวก็ไปลาได้ยี่ยมนี่อ่ะเสียงก็เอาช้อมาไม่เข้าล่ะมาๆพะช้อมาๆพะไม่ช้อเว้ยเนี่ยตะนี่ท้าไล่ลูสิเนี่ยตะนี่ลงยี่ยมนี่เต็มนี่มาเว้ยเนาะเต็มมาพะแต่ก็เส้นนี้ท้าไล่ลูสิแล้วเว้ยเส้นนี้เที่ยวเราเต็มนี่มาลูบอกเอาเลยมั้ยล่ะมาๆพะโอ้โนดีดีเป็ดหลูမျိုးတွေရဲ့ဒေတာကိုသွားမှုတယ်ဒီလားမှန်ပါဘူးအဲဒီเป็ดหลูမျိုးတွေကဝတ်တခါဝတ်လိုက်လို့ရှိရဲ့သူကအဲ့ဒါမချွတ်တော့ဘူးမှန်ပါဗျာအဲရှောင်းလည်းမရှောင်းတော့ဘူးသူကမှန်ပါဘူးအဲအဲ့ဒီဝတ်ပေါ်မှာကြီးညော်တွေမတင်ပေဘူးလားတင်ပါဗျာဘုံဘုံညစ်ပတ်နေမှာပေါ့ဗျာเออญิบันนี่แหละเนี่ยนี่แหละဆိုလဲအဲ့ဒီជីညော်တွေကိုမလျှော်တဲ့ခါကျတော့အဲ့ဒီជីညော်တွေကသက်စစ်တွေဖြစ်မှာเนาะဖြစ်ပါဗျာအဲ့လိုဆိုရင်တော့အဲ့ဒီဝတ်တွေကိုမြန်မြန်ဆွေးစီပါเนาะမှန်ပါဗျာဆွေးမမြန်မြန်လဲစုပ်စီပါပေါ့เนาะမှန်ပါဗျာအဲ့ဆွေးပြီးစုပ်ပြီးဆိုမှအဲ့ဒါဖြစ်လိုက်တာပဲလို့ဒီလိုသိရတယ်မှန်ပါဗျာအိုးကိုတို့ကတခါတည်းဝတ်လိုက်တာပဲဗျာသောဝကနေပြီးတော့ပြည့်ရတဲ့အချိန်ထိတခါတည်းဝတ်လိုက်တာပဲသူတို့ကကြားထဲမှာရှော်ရောမပွရောမသူတို့မသိဘူးလို့သူတို့ပြောမှာပေါ့နော်မှန်ပါဗျာဒါဆိုတော့သူတို့ကလည်းပဲတော်တော်လူလာပေါ့လို့ပြောမှာပေါ့နော်လူပါဗျာသူတို့ရက်ကအေးတဲ့အရာရခဲအောင်အေးတဲ့အရာဖြစ်တဲ့အတွက်အနှံ့သက်တော့သိမ့်ထဖို့ဗျာဒီလားမှန်ပါဗျာတကယ်ဆိုရင်အဲ့ဒီဝတ်တွေကလူကောထွက်တဲ့ဟာတွေနဲ့ရောပြီးကြလားအနတ်နေသိဆိုးနေရမှာပေါ့နော်မှန်ပါဗျာအဲလိုအနတ်ဆိုးတာတွေသိမတွေ့ခဲ့ဘူးထားခဲ့ပြီဘောနော်မှန်ပါဗျာအဲဒါပေမဲ့သူတို့ထောပတ်လုတ်တဲ့မိန်းကလေးတယောက်ကိုနားလာရတော့ထောပတ်စော်နားနဲ့သူကွာလေမှန်ပါဗျာအဲလိုတော့ဖြစ်တာပေါ့နော်မှန်ပါဗျာအဲဆိုလိုတာတော့ဖြင့်ဘိုးပေါ်မှာတင်းနေတဲ့ကြီးတွေကိုကျော်အောင်မမသိဘူးလို့ဒီလိုဆိုလိုတာပေါ့ဗျာမှန်ပါဗျာဟုတ်ပါဘူးဘိုးကဒီဇင်ဘာနောက်ဆုံးပတ်လောက်မှာရောက်တယ်အဲ့ဒီလိုလေမှန်ပါဒီဇင်ဘာနောက်ဆုံးပတ်လောက်မှာရောက်တော့ဇန်နဝါရီတလလုံးနေတယ်ဖေဖော်ဝါရီတလလုံးနေတယ်တလုံးနေတယ်ဧပြီတလလုံးနေတယ်ဟုတ်တယ်နော်မှန်ပါဗျာအဲ့ဒီဆောင်းလောက်ရောက်တဲ့
ရတော့မှာဟောရေချိုးတယ်နာနာဖျော်အဲ့ဒါသူတို့လည်းတစ်ခါမှရေချိုးတာမတွေ့ရဘူးနာနာဖျော်အဲ့ဘုန်းလည်းရေမချိုးဘူးပေါ့နော်ရေမချိုးတော့ဘယ်နှလလဲဆိုတော့ဇန်နဝါရီတလလို့ဖေဖော်ဝါရီမတ်တလလို့ဒီပရေရတော့လတ်တဝက်လောက်ပေါ့နော်နာနာဖျော်ဖျော်တစ်ခါမှရေမချိုးဘူးဘုန်းတို့လားတို့ရေချိုးတာလည်းတစ်ခါမှမတွေ့ရဘူးရေရလည်းရေခဲရေရသည်ရဲ့အိမ်ပါလေမှန်ပါဗျာဒီเจ้าကြီးအိုးနဲ့စည်းလာတယ်အဲရေချားတဲ့ရေရရေခဲရေတွေပဲတောင်ပေါ်နေပြီးရေခဲတွေပြောကြပြီးစည်းလာတဲ့ရေအဲ့လိုဆိုတော့လေအဲ့ဒီရေကိုပဲချိုးနိုင်ပါတော့တို့နော်မှန်ပါဗျာဂျန်နဲ့ရေချိုးတဲ့နေရာရေလို့လည်းမရှိဘူးရေချိုးတာလို့လည်းမတွေ့ရဘူးမှန်ပါဗျာအဲ့ဒါဆိုလားတို့ဟာအဝတ်တွေကိုရှော်အောင်မှမသိတဲ့အကြောင်းလေးကိုဒါပြောချင်ပါလားနော်မှန်ပါဗျာဘိုးကမရှော်လို့ရှိရင်မြန်မြန်ဆုပ်လွယ်တာပဲနော်ဆုပ်လွယ်ပါဗျာမြန်မြန်ပြီးဆွေးလွယ်တာပေါ့နော်မှန်ပါဗျာကဲဆိုကြပါလို့လူပြတာလူဆိုတော့ဗျာနော်မှန်ပါဒီကဲကဲလူမှာဖြစ်တယ်သူလုတ်တယ်ဗျာနော်မှန်ပါဗျာလူပျက်စီးစေတတ်တဲ့အပြစ်တွေအလိမ့်တာတွေဆိုလဲလုပ်တယ်။အဲဒီဆိုလဲလုပ်တယ်လူတွေ။ဟာ။မှန်ပါဗျာ။ဒါတွေကလူပျက်စီးစေတတ်တဲ့အဖြစ်တွေ။မှန်ပါဗျာ။ဟုတ်။အဲဒါတွေကိုမဆေးဘူးထားလိုက်တယ်။ဆိုလို့ရှိရင်ဒီလူပြတ်ပါမဟုတ်လားပြတ်ပါပါခင်ဗျာဘုန်းတော်ပမာတွေတဲ့ကအဲ့ဓာတွေကိုလျှော်တဲ့သူမတွေ့ဘူးတလေမမတွေ့ဘူးပါခင်ဗျာဟုတ်တယ်တော့မတွေ့ဘူးရတော့မှန်ပါခင်ဗျာအဲဆိုကြပါစို့သူများပြည်စီကိုအဲကိုယ်လည်းသူတဲ့ဝဲလည်းမယူနိုင်ဘူးခင်ဗျာအတိအောင်ခိုးတာပါတော့မှန်ပါခင်ဗျာအဲ့ဒါခိုးမိရဲ့လူကလည်းပဲအားလုံးရဲ့ဒီခိုးမိတာကြီးတော့ဖြစ်မှားပြီလို့ဆိုပြီးတော့ရှော့ပြစ်တာမျိုးမလုပ်ဘူးတော့မလုပ်ပါဗျာမလုပ်ကြဘူးအဲ့ဒါလိုပဲဆိုကြပါစို့ကာမဂုဏ်တွေလည်းတချို့မှားကြတာပေါ့နော်မှန်ပါဗျာအထူးအဖြစ်အဲငယ်သူရွယ်သူတွေဆိုတာဗာတိသေးတာမှမဟုတ်တာဆိုတော့အပေါင်းအယောင်ရမှားတာတွေလည်းရှိမှာပေါ့နော်မှန်ပါဗျာအဲ့ဒါတွေလည်းပဲတကယ်တော့ပျက်စီးစေတဲ့အရာတွေပဲမဟုတ်လားဟုတ်ပါဗျာအဲ့ဒါတွေကိုလည်းဘယ်သူရှော်ပြတာတွေ့ဘူးတလဲမရှော်ပြပါဘူးဗျာအဲကာမဂုဏ်မားတာလည်းရှော်တာဘယ်သူမှရှော်တာမတွေ့ဘူးလိင်တာကိုလည်းပဲရှော်ပြတာကိုဘယ်သူမှရှော်ပြတာမတွေ့ဘူးဟုတ်တော့ဂုံတိုက်တာတို့ဆဲတာတို့လည်းပဲဘယ်သူမှရှော်ပြတာမတွေ့ဘူးခိုးတာတို့ตัดตาโหลแล้วเว้ยบดุว่าช่องผิดตาไม่ถูกรู้บอกมาเนาะมามาพะตะเกซรไม่คู้เว้ยနေတာမလိမ်เว้ยနေတာမตัดเว้ยနေတာမမှားเว้ยနေတာတွေကတရားတွေမဟုတ်ဘူးล่ะသမီးရဲ့ဟုတ်ပါဗျာคู้ตาတွေလိမ်ตาတွေตัดตาတွေมามาพะเอ้ยไม่ตရားตาတွေเออลุตัวราหาเตย่าราดิเว้ยเอ้ยไอ้เตย่าดิก็ไอ้เตย่าดิก็นี่เป็ดไปตะกันล่ะมาเตย่าราดิยောက်นี่เลยรู้สึกเชียไอ้นี่มาเตย่าราดิเป็ดลาได้หาโหช่อปิ๊บผู้ไม่กล้าล่ะครับอ้าวมาพะยะแกบดูว่าไม่ช่ออูเนาะไม่ช่อว่ะพะยะบดูว่าไม่ช่ออูโหมาบวบิบาเตย่ายิกตาดิอายาจี้ชื่อเลยเอ้ยไอ้ตัวนี้แหละไม่ช่อว่ะอูจ้ะเนาะไม่ช่อว่ะพะยะเอ้ยปะနေတဲ့သူတွေလည်းအလျော်အောင်ဗျာအဲ့ဒါတွေကိုတို့ကတရားလို့လည်းမထင်ဘူးဗျာတော့တကယ်လို့မတရားကိုရှော်ပြစ်လိုက်ပါမတရားကိုဆေးပြစ်လိုက်ပါမတရားကိုခွာပြစ်လိုက်ပါတရားရမှာမဟုတ်လားဗျာရမှာပါခင်ဗျာအဲ့ဒီမတရားကိုရှော်လည်းမပြစ်ဘူးဆေးလည်းမပြစ်ဘူးခွာချလည်းမပြစ်ဘူးလို့ဆိုလို့ရှိရဲ့ကဲတရားပေါ်ပါမလားဗျာတော့မှန်ပါခင်ဗျာမပေါ်ပါခင်ဗျာ
အေးအဲ့တော့အဲ့ဒီတရားကိုတရားမှမသိဘူးလို့ဒီလိုပြောပါဗျာနော်မှန်ပါဗျာခုနကမတဖဲနေတာဟာမလိမ်မဲနေတာဟာတရားတယ်လို့တော့မသိဘူးဗျာနော်မသိပါဗျာတကယ်တော့မြတ်စွာဘုရားဟောတဲ့အရိယတရားအရိယတရားဆိုတာဟာဘာတရားပါလဲလို့ဆိုတဲ့အခါမသိဘူးလို့ပြောပါဗျာနော်မှန်ပါဗျာအဲ့ဒီမလိမ်မဲနေတာမခိုးဝဲနေတာမတပ်ဖဲနေတာတွေဟာတကယ်ရိုးရိုးတရားတွေပဲမဟုတ်ဘူးလားဗျာဟုတ်ပါဗျာအဲ့ရိုးတရားဖြစ်တဲ့အတွက်အဲ့ဒီတရားတွေအရိယတရားတွေပဲဗျာနော်မှန်ပါဗျာဒီအရိယတရားတွေကိုဘုံဘုံတော့ပွားများကြရမှာမဟုတ်လားဟုတ်ပါဗျာဒီအရိယတရားကိုမပွားများပဲနဲ့ရုပ်တွေကိုကြည့်ပြီးကြလားရုပ်တွေရဲ့ဖြစ်ပျက်တွေကိုရှုရဲနာနေကိုကြည့်ပြီးကြလားနာနေရဲ့ဖြစ်ပျက်ကိုရှုရဲရုပ်တွေနာနေရဲ့ဖြစ်ပျက်တွေကိုရှုရဲရုပ်တွေနာနေရဲ့ဖြစ်ပျက်ပဲသိမှာပေါ့ဘူးလားဟုတ်ပါဗျာတရားသိပါမလားဗျာတော့မှန်ပါဗျာအဲ့တရားကပါလဲလို့ဆိုတော့ဟာလိန်နာမတရားဘူးလို့ဆိုရင်တော့မလိမ်ပဲလိန်နာကိုခွာချပြီးတော့မလိမ်တဲ့သူဖြစ်အောင်နေတာတရားတာပဲမဟုတ်ဘူးလားဟုတ်ပါဗျာအဲ့လို့ဆိုရင်တို့ကတရားမကျင့်မဲနဲ့တရားမဟုတ်တာတွေသွားကျင့်နေတယ်နော်မှန်ပါဗျာအဲ့တော့တခါမှတို့ရှော်မပြစ်တာကိုကြည်ချင်းအဖြစ်တရားမကျင့်တာဆိုတာထင်ရှားတာပဲမဟုတ်လားသင်ရှားပါဗျာရှော်ပြစ်တယ်လို့ဆိုတာဟာသူလိန်နာကိုရှုမှဒီလိန်နာရဲ့အပြစ်တွေကိုသူမြင်မှာမဟုတ်လားဗျာမြင်မှာပါဗျာအဲ့လိန်နာရဲ့အပြစ်တွေမြင်မှအဲ့လိန်နာရဲ့လိန်နာကြီးကိုကိုကိုယ်ရဲ့ကိုကိုယ်ဘဝနေပြီးတော့ဆက်ခွာသွားအောင်ရှော်ပြစ်မှာမဟုတ်လားမှန်ပါဗျာဖုတ်ပြစ်မှာပေါ့နော်မှန်ပါဗျာအဲလိန်နာရဲ့အပြစ်ကိုမသိဘူးလို့ဆိုလို့ရှိရင်လိန်နာကိုဘယ်သူရှော်ရမှာလို့ဗျာနော်မှန်ပါဗျာကိုလိန်မိလည်းသားလေးပဲညှိနေလိုက်ပါပဲနော်မှန်ပါဗျာအဲလိုပဲတခါလေကိုခိုးမိလည်းပဲသားလေးပဲညှိနေလိုက်ပါပဲနော်မှန်ပါဗျာခိုးရာရဲ့အပြစ်ကိုမသိဘူးလို့ဆိုလို့ရှိရင်ကတော့လည်းပဲခိုးရာကြီးကိုကိုဘဝနေပြီးတော့ဖတ်သွားအောင်ရှော်ဖွင့်နေဖို့လိုပါမလားဗျာနော်မမဖျားသောဝေသောဘုဟုပြောခဲ့တဲ့အတိုင်းပဲလေတိဘက်လူမျိုးတွေဟာဝတ်တထဲဝတ်လို့ရှိရဲ့အဲ့ဒီဝတ်တထဲကိုမဖို့ဘူးလို့သူတို့ပြောတယ်ပေါ့လားပြောပါဖျားဘာဖြစ်လို့မဖို့တာလဲလို့ဆိုတဲ့အခါကျသူတို့ဝတ်ကမနမ်းဘူးလေမမဖျားမနမ်းတာကကြီးညောင်မရှိလို့မနမ်းတာလားလို့ဆိုတဲ့အခါကျအေးတဲ့အရာမှမနမ်းတာဗျမမဖျားအေးတော့အနမ်းကမထွက်ဘူးလေမမဗျာအဲလို့ဆိုတော့နာမမသိလို့မဖွတ်တာလို့ဒီလိုပြောရမှာပေါ့နော်မမဗျာနာမမသိလို့ရှင်တို့ဝတ်တည်နန်းစော်နေပြီဆိုရင်တို့မဖွတ်ဖက်နေနိုင်မှာမလားဗျာမနေနိုင်ပါဗျာအခုတော့တို့နာမမသိဘူးဗျာဒီဟာမမဗျာနာမမသိတဲ့အခါကျတော့တို့ဝတ်တည်ကိုမဖွတ်တာပေါ့နော်မမဗျာအဲ့တို့ဝတ်တယ်မဖို့တဲ့ခါကျတို့ဝတ်တယ်ဟာအဲ့ဒီကြီးညော်ရဲ့စားသွားတာကြောင့်ဆွေးသွားတာဆုတ်သွားတာအများများဖြစ်မှာပေါ့နော်မှန်ပါဗျာအခုလည်းပဲလူတွေလည်းပဲသတ္တရဲ့အပြစ်ကိုမသိဘူးခိုးရာရဲ့အပြစ်ကိုမသိဘူးလိန်နာရဲ့အပြစ်ကိုမသိဘူးကာမမေထုံနေမာရာရဲ့အပြစ်ကိုမသိဘူးဟုတ်နော်မှန်ပါဗျာအဲ့လိုမသိတဲ့အတွက်အဲ့ဒီကိုကိုကိုကနေပြီးတော့ဖို့ပြီးတော့ပြည့်ကြတာပဲဗျနော်မှန်ပါဗျာအဲ့လိုဘာဖြစ်လို့မသိတာတော့ခိုးရရဲ့အပြစ်ကိုဘာဖြစ်လို့မသိတာတော့တတ်တာရဲ့အပြစ်ကိုဘာဖြစ်လို့မသိတာတော့ဒိန်းနိုင်ရဲ့အပြစ်တွေဘာဖြစ်လို့မသိတာတော့လို့ဆိုတဲ့အခါကျတော့အလွဲရှိနေရင်သိပါမလားဗျာမသိပါဗျာတကယ်တော့ဟိုကြည့်ပါခိုးရရဲ့နော်မှန်ပါတတရဲ့အမြစ်ကိုကြည့်မှတတရဲ့အမြစ်ကိုမှတော့မမဖျားတာကိုလေ့လာရလိမ့်မယ်ခိုးတာကိုလေ့လာရလိမ့်မယ်လေ့လာတယ်ဆိုတာရှုပွားရမှာပေါ့နော်မမဖျားတတဟာဘယ်လိုဖြစ်တယ်လဲလို့ဆိုတာကိုရှုကြည့်ရလိမ့်မယ်ခိုးတာဟာဘယ်လိုဖြစ်တယ်လဲလို့ဆိုတာရှုကြည့်ရလိမ့်မယ်
ကာမမာရဟာဘယ်လိုဖြစ်တယ်လဲလို့ဆိုတာကိုရှုကြည့်ရလိမ့်မယ်ဟုတ်ဘူးနော်ဟုတ်ပါဗျာလိန်နာဟာဘယ်လိုဖြစ်တယ်လဲလို့ဆိုတာရှုကြည့်ရလိမ့်မယ်ဗျာအဲ့လိုရှုကြည့်မှအမြင့်ကလည်းမြင်မှာမဟုတ်လားဗျာမြင်မှာပါဗျာအဲ့တော့ကိုမရှုကြည့်ပဲနဲ့ရုပ်ကိုရှုကြည့်ပြီလို့ဆိုတဲ့အခါကျတော့ရုပ်မှာအမြင့်ရှိပါမလားဗျာနော်မရှိပါဗျာနာမလည်းပဲအမြင့်ရှိပါမလားဗျာရှိပါဗျာအဲ့လိုဆိုတော့လည်းရုပ်ရဲ့အနန္တေရုပ်တဲ့အနန္တေပဲကြည့်နေပြီးကလားခုနခိုးရတတရဲ့အဖြစ်ကိုမမြင်တော့တာလို့ဒီလိုပြောရမှာပေါ့နော်မှန်ပါဗျာတကယ်ရိုးရိုးဖြစ်နေတဲ့အဖြစ်တွေဟိုဒီအဖြစ်တွေကနေပြီးတော့လွန်နိုင်အောင်ဒီအဖြစ်တွေကနေရှောင်နိုင်အောင်တွေ့ဒီအဖြစ်တွေရဲ့တကယ်အဖြစ်ဖြစ်တဲ့အဖြစ်တွေကိုကြည့်ရမှာပဲမဟုတ်လားရှုရမှာပဲမဟုတ်လားဗျာမှန်ပါဗျာအဲ့ဒါကိုရှုတာကိုအဲ့ဒါမရှုဘဲနဲ့မဟုတ်တာကိုသွားရှုနေတဲ့အခါကျတော့ဒီအဖြစ်တွေကိုသိနိုင်တဲ့အဖြစ်ရှိပါတော့မလားဗျာရှုပါဗျာခဲဒီအဖြစ်တွေကိုသိနိုင်တဲ့အဖြစ်မရှိတော့တာဟာပြောပါစေတော့ဒါအမြင်လွဲတာလို့ပမာလို့ပြောရမှာပဲဗျာနော်မှန်ပါဗျာအကြည့်လွဲတာပေါ့နော်မှန်ပါဗျာအဲ့ဒီအကြည့်လွဲတာအမြင်လွဲတာကိုမိစ္ဆာတိရှိလို့ပြောတာပဲဗျာနော်မှန်ပါဗျာအဲ့တော့တို့တွေကအဲ့လိုမျိုးများမှားရင်းနဲ့အမြင်မှားရင်းနဲ့အကြည့်လွဲနေပြီလို့ဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးတော့ဒီအမြင့်တွေကိုအပြည့်လို့သိတဲ့အဖြစ်မျိုးရအောင်ရှုရတော့မလဲပေါ့နော်မှန်ပါဗျာအဲ့တော့အမေဒါလေးကတော့တိတ်ကိုတရီထားတဲ့အရာလို့ပြောရမှာပေါ့နော်မှန်ပါဗျာအဲသူတို့ကဘောဘောကတရားစကားပြောနေတယ်ဆိုတာထက်တကယ်ကိုလူမှုကျင့်ဝတ်အပိုင်းဆိုင်ရာအသိဉာဏ်လေးတွေကိုပြောဆိုနေတယ်လို့သူကနားလည်ပေးရလိမ့်မယ်နော်နားလည်ပေးပါဗျာအမအတော့ဘုန်းတို့တွေဟာတကယ်လူထဲမှာနေနေကြရတယ်နော်မှန်ပါဗျာတကယ်လို့လူထဲမှာနေနေကြပြီးတော့တမီးကလိန်လိုက်လှဲ့လိုက်ပဲဆိုရင်ဖြစ်ဖြစ်ဘောဘောကလိန်လိုက်လှဲ့လိုက်ပဲဆိုရင်ဖြစ်ဖြစ်ကဲကျန်တဲ့သူတွေကနေပြီးတော့တမီးတို့ဘုန်းတို့ကိုအကောင်းမြင်လို့ရပါမလားမရပါဗျာတကယ်လို့တမီးကလည်းပဲအဲခိုးလိုက်ဖွက်လိုက်ပဲဆိုရင်ဖြစ်ဖြစ်ဘောဘောကလည်းခိုးလိုက်ဖွက်လိုက်ပဲဆိုရင်ဖြစ်ဖြစ်ဟာဒီဘုန်းတို့တမီးတို့ဟာကောင်းတဲ့လူတွေမဟုတ်ဘူးလို့ဆိုတာတွေလူတွေကမြင်မကုန်ကြပြီဘူးလားဗျာမြင်ကြပါဗျာကဲဘိုးကတတ်လိုက်ပဲတပီးတော့ကလည်းပဲအဲ့လိုပဲလူရဲလူပဲစိတ်မထင်မထင်သလိုတတ်လိုက်ပဲအဲ့ဒါလို့ဆိုလို့ရှင်လည်းပဲတပီးတော့ဘိုးတို့လူတွေကနေပြီးလူကောင်းလို့မြင်နိုင်မှာမလားဗျာမြင်နိုင်ပါဗျာအမြင်နဲ့ဓာတ်တကယ်ဖြစ်တယ်နော်ဟုတ်ပါဗျာအဲဘာဖြစ်လို့လူကောင်းလို့မမြင်တာလဲလို့ဆိုလို့ရှိရင်လူကမကောင်းတော့လို့လူကောင်းလို့မမြင်တာပဲဗျာနော်မှန်ပါဗျာဘဘကခိုးလိုက်မယ်ဆိုရင်ဘဘကမြင်တဲ့သူတွေကလူကောင်းလို့မမြင်ဘူးနော်မှန်ပါဗျာဘာဖြစ်လို့တို့ကလူကောင်းလို့မမြင်တာလဲတို့ကဘဘကမုန်းလို့လူကောင်းလို့မမြင်တာလားလို့ဆိုလို့ရှင်မဟုတ်ဘူးဗျာနော်မှန်ပါဗျာဘဘကမကောင်းနေလို့လူကောင်းလို့မမြင်တာဗျာနော်မှန်ပါဗျာဘယ်လိုမကောင်းနေလို့တို့ဆိုတဲ့အခါကျဘိုးကခိုးလိုက်တာဟုတ်ရနော်မှန်ပါဗျာခိုးလိုက်တဲ့အခါကျတော့ဘိုးကခိုးတာခဏလေးပြီးသွားပြီမလို့လည်းပဲအဲ့ဒီခိုးတာကြီးကိုမဆေးပြဘူးမလျှောပြဘူးမဖို့ပြဘူးလို့ဆိုလို့ရှိရင်ဘိုးကသခိုးကြီးဖြစ်နေမှာမဟုတ်လားမှန်ပါဗျာဘိုးလို့ဆိုခိုးလိုက်တော့ကခိုးတဲ့အလုတ်ဆက်ကဘိုးကဝင်သွားမှာမဟုတ်လားဝင်သွားပါဗျာအဘိုးခိုးတဲ့အလုပ်စားဝင်သွားပြီဆိုတော့ဘိုးတခိုးဖြစ်ပြီမဟုတ်လားမမဖေသူတို့ကတခိုးလို့ဆွဆွဲလို့ဘိုးတခိုးဖြစ်တာလားဘိုးကိုယ်တိုင်းကိုယ်ကတခိုးဖြစ်နေလို့တခိုးဖြစ်တာလားတခိုးဖြစ်နေလို့ပါဖေအဘိုးကတခိုးဖြစ်နေလို့တခိုးဖြစ်တာနော်ဟုတ်ဘူးနော်မမဖေသူတို့ကတခိုးမဟုတ်ဘူးလို့မြင်နေလဲဘိုးကတော့တခိုးကတော့ဖြစ်နေမှာပဲမဟုတ်လားဖြစ်နေပါဖေသူတို့ကတခိုးလို့ပြီးမှဘုံတခိုးဖြစ်တာမဟုတ်ဘူးနော်မှန်ပါဗျာအဲဘုံကဘုံခိုးလိုက်ရနေပြီးတော့အဲ့ဒီခိုးတာကြီးကိုရှောမပြစ်လို့ရှိရင်ဘုံကခိုးတဲ့ဇာဝင်နေပြီလို့ဆိုတော့ဘုံတခိုးဖြစ်တာမဟုတ်လားဟုတ်ပါဗျာသူတို့သိတာနဲ့မသိတာနဲ့ဘုံတခိုးဖြစ်တာနဲ့မဆိုင်ဘူးနော်မှန်ပါဗျာ
တခါတခါဘုံဘုံကိုယ်တိုင်တောင်မှသကုတ်ဖြစ်မှမသိဘူးဟုတ်ဘူးနော်မှန်ပါဗျာအဲဘုံဘုံကမသိတာနဲ့ပဲသကုတ်မဖြစ်တော့ဘူးလားလို့မေးရင်ခိုးလိုက်လို့ရှိရင်သကုတ်ဆက်ကဝင်းမနေဘူးလားဝင်းနေပါဗျာသကုတ်ဆက်ဝင်းနေခံရတာကိုဘုံဘုံမသိတောင်မှလည်းအဲ့သကုတ်ဆက်ကမဝင်ပဲနေရလားမနေပါဗျာဩဘုံကိုယ်တိုင်မသိပဲမသိရင်တောင်မှလည်းသကုတ်ကတော့ဖြစ်နေတာပဲမဟုတ်လားမှန်ပါဗျာအဲ့လိုများသခိုးဖြစ်ပြီလို့ဆိုလို့ရှိရင်အဲ့ဒီသခိုးဖြစ်တဲ့ဘုံမှာမျက်စီလဲပါတယ်အဲ့မျက်စီကလည်းသခိုးမျက်စီပဲဖြစ်နေမှာနော်ဖြစ်နေပါဗျာနားလဲပါတယ်အဲ့ဒါလည်းသခိုးနားဖြစ်နေမှာပဲမှန်ပါဗျာအဲ့လိုလဲဦးတော့လဲပါတယ်ဦးတော့ကလည်းသခိုးဦးတော့ဖြစ်နေမှာနော်မှန်ပါဗျာအဲ့လိုမျိုးလိုဖြစ်နေလို့ရှိရင်ဘေးကအာယုန်နေပေါ်မှာဘုံကတုံ့ပြန်မှာမဟုတ်လားဟုတ်ပါဗျာအဲ့လိုတုံ့ပြန်တဲ့အခါမှာဘာဦးနောက်နဲ့တုံ့ပြန်ပါလဲလို့ဆိုရခကြခုနကကိုကတခုံးနောက်ဖြစ်နေတယ်ဆိုကိုတခုံးနောက်နဲ့ပဲတုံ့ပြန်မှာမဟုတ်လားဟုတ်ပါဗျာအဲတခုံးမျက်စီတခုံးနားတွေဖြစ်နေတယ်ဆိုတော့တခုံးမျက်စီတခုံးနားနဲ့ပဲဘုရားဘဝကြီးကိုကြည့်မှာမဟုတ်လားကြည့်ပါဗျာဒါလို့ဆိုလို့ရှိရင်တော့ဘုရားတခုံးဖြစ်တာသိကြတယ်လို့ပြောရမှာတော့မှန်ပါဗျာဟုတ်တမီးကဒီလရှင်လှုပ်လိုက်တယ်နော်မှန်ပါဗျာဒီလရှင်လှုပ်လိုက်တော့တမီးဒီလရှင်ဆက်ဝင်မသွားပြီဘူးလားဝင်သွားပါဗျာဒီလရှင်ဆက်ဝင်သွားတဲ့အခါကျတော့တမီးကပဝန်းကျင်ကိုကြည့်တဲ့အခါမှာမျက်စီကလူတော့ကမျက်စီလားအခုဒီလရှင်မျက်စီလားဒီလရှင်မျက်စီပါဗျာအုံနောက်ကလည်းပဲအဲ့လိုပဲလူတော့ကဒီလရှင်မိုးခင်တော့အုံနောက်လားဒီလရှင်ဝတ်ပြီးတဲ့နောက်မှာအုံနောက်လားဒီလရှင်ဝတ်ပြီးတဲ့အုံနောက်ပါဗျာဟုတ်တမီးရဲ့ဦးတော်ကလည်းဒီလရှင်ဇတ်ဝင်နေတယ်ဟုတ်တော့မှန်ပါဗျာတမီးရဲ့မျက်စိတွေနားတွေကလည်းပဲဒီလရှင်ဇတ်ဝင်နေတယ်ဒါလို့ဆိုတော့တမီးကဒီလရှင်တယောက်ကလူတယောက်ပေါ်မှာကြည်နီကားမျိုးတိုင်းတမီးကြည့်ပါပေါ့နော်မှန်ပါဗျာဒီလရှင်တယောက်ကလူတယောက်ပေါ်မှာတွေးနီးတိုင်းပဲတမီးကလည်းတွေးမှာပေါ့နော်မှန်ပါဗျာဟုတ်ကြည်သာတော့ဇတ်ဝင်နေတာထင်ရှားတယ်လို့ဒါလို့ဆိုလိုတာဗျာနော်မှန်ပါဗျာအဲ့လိုဆိုတော့ကိုယ်ကဒီလရှင်ဖြစ်တာပေါ့ဒါဟုတ်တော့လားနော်မှန်ပါဗျာဟေးအဲ့လိုပဲနော်ဒီလရှင်လိုက်တာလေအစားဆုံးဥပဒေဆရာစီမှာတမီဒီလရှင်ခံယူလိုက်တာပဲလေနော်မှန်ပါဗျာအဲ့ခံယူပြီးနောက်ကြတဲ့ခါကျဒီလရှင်ဆက်ဝင်သွားတော့မျက်စိတွေကလည်းဒီလရှင်နားလည်းဒီလရှင်ဘုံနောက်ကလည်းပဲဒီလရှင်ဆက်ဝင်တဲ့ဘုံနောက်အဲ့လိုနှာခေါင်းနဲ့ရှားတွေကိုရီးယားလည်းဒီလက်ရှင်ဇတ်ဝင်တဲ့နှာခေါင်းနဲ့ရှားတွေကိုရီးဟုတ်တော့လားနော်ဟုတ်ပါဗျာဆိုကြပါစို့ဒီလက်ရှင်မိုးတဲ့သမီးလိုပဲအရွယ်တူတွေရှိတယ်လို့ဆိုကြပါစို့နော်မှန်ပါဗျာတို့ကတော့ဒီလက်ရှင်မိုးကြဘူးလို့ဆိုရတယ်တို့ဒီလက်ရှင်ဇတ်ဝင်တဲ့ရက်စီရှိရလားရှိပါဗျာအဲဒီလက်ရှင်ဇတ်ဝင်တဲ့နားလည်းတို့မှမဖြစ်ဘူးနော်မဖြစ်ပါဗျာဒီလရှင်ဇာဝင်နေတဲ့အုံတော့လည်းမရှိတာဆိုတော့သူတို့တွေးကြရရှိရဲ့ဒီလရှင်ကိုတွေးရပါမလားမတွေးရပါဗျာသူတို့ကြည့်တဲ့အခါနားထောင်တဲ့အခါလည်းပဲဒီလရှင်လိုမြင်တတ်တာတို့ကြားတတ်တာတို့ဖြစ်ပါမလားမဖြစ်ပါဗျာဟောကြည့်တာလူချင်းအတူတူလို့သာပြောရပါပဲဇာဝင်တာနဲ့မဝင်တာခြားနာတယ်ဗျာနော်မှန်ပါဗျာအဲ့တိုင်းပဲခုနကတော့ကာယဒုစရိုက်လို့ဆိုတဲ့ကိုယ်နဲ့လှုပ်တဲ့ဆိုးတဲ့အမှုကြီးဟုတ်တယ်လားနော်မှန်ပါဗျာကိုစီဒုစရိုက်လို့ဆိုရဲနှုတ်နဲ့ပြောရတဲ့ဆိုးတဲ့အပြောကြီးဟုတ်တယ်လားနော်မှန်ပါဗျာမနောဒုစရိုက်လို့ဆိုရဲစိတ်နဲ့ကြံစီရတဲ့ဒါအကြံစီတွေဒုစမကောင်းတဲ့အကြံစီတွေပေါ့နော်မှန်ပါဗျာအဲ့ဒါကြီးကိုလှုပ်လို့ချေအဲ့ဒီဇာဝင်တာပဲမဟုတ်လားဝင်ပါဗျာအဲ့ဒီဇာဝင်တဲ့သူဟာသူ့မှာမျက်စိတွေနားတွေအုံနောက်တွေကလည်းပဲအဲ့ဒီဇာဝင်တဲ့မျက်စိနားတွေအုံနောက်တွေဖြစ်နေတော့သူကဘဝကျင့်ကိုတုံ့ပြန်တဲ့အခါမှာကဲဒုစရိုက်လုပ်တဲ့အတိုင်းပဲသူမတုံ့ပြန်ပေဘူးလားဗျာတုံ့ပြန်ပါဗျာဟောတုံ့ပြန်ပါဗျာအဲ့တော့ဒီလူကတော့ပြောမစင်တော့လူသောပဲလို့ဆိုတာမျိုးပြောမခံရပေဘူးလားဗျာပြောခံရပါဗျာသူတို့ကပြောကျင်လို့ပြောတာလားကိုကလူသောဖြစ်နေလို့လူသောလို့ပြောတာလားလို့ဆိုတာထင်ရှားတယ်မဟုတ်လားဗျာထင်ရှားပါဗျာအေးဗျာအဲ့တော့အဲ့ဒါကိုကျွတ်တော့နေပြီးတော့
လိပ်ပတ်လဲအောင်ကြည့်ရလိမ့်မယ်ဗျာနော်မှန်ပါဗျာလိပ်ပတ်လဲတယ်လို့ဆိုတာဘယ်လိုလဲရမှာတော့လို့မေးလို့ရှိရဲ့ကိုယ့်ရဲ့အဖြစ်ပေါ့နော်မှန်ပါကိုယ့်ရဲ့အဖြစ်ကကိုကကိုယ့်ရဲ့ဆိုးရလို့ရှိရင်ကိုယ့်သူဆိုးသူဖြစ်နေတာမဟုတ်လားဗျာဟုတ်ပါဗျာလေခဲကောက်ခဲတာလုတ်ခဲလို့ရှိရဲ့လေသူကောက်ဖြစ်နေမှာမဟုတ်လားဗျာဟုတ်ပါဗျာကိုယ့်သူဆိုးသူလေသူကောက်သူဖြစ်တယ်လို့ဆိုလို့ရှိရဲ့ကိုယ့်သူဆိုးသူလေသူကောက်သူကနေပြီးဘဝကျင်ကိုမြင်တယ်လို့ပဲသူမြင်လိုက်မယ်နော်မှန်ပါဗျာကြားတာလည်းပဲအဲ့လိုပဲကြားလိုက်မယ်တွေးတာလည်းပဲအဲ့လိုပဲတွေးလိုက်မယ်ဟုတ်တော့လားနော်မှန်ပါဗျာအဲ့လိုပဲပေါ့ဟိုးငယ်ငယ်တော့တကယ်ချင်းတယောက်ရှိတယ်နော်မှန်ပါဗျာအဲ့တကယ်ချင်းကသူကမိမရပြီးသွားပြီမှန်ပါအဲ့ဘိုးကတော့အဲ့တော့ကိုရင်နဲ့ရှိနေတာပေါ့နော်မှန်ပါဗျာအဲ့ဘိုးရဲ့မန္တလေးကျောင်းကိုသူကလာလေတယ်အဲသူလည်းဟိုးနဲ့ဈေးကိုသွားကြတယ်။နှစ်ယောက်သူလည်းတွဲပြီးတော့ပေါ့။မှန်ပါဗျာ။ငယ်ငယ်တော့တကယ်ချင်းဆိုတော့ကြောင်းတဲ့ကြောင်လက်ချင်းချိတ်ပြီးတော့သွားကြတာ။မှန်ပါဗျာ။ဈေးကိုပေါ့နော်။မှန်ပါ။ဈေးကိုသွားတဲ့ကကြာရှေ့ဟာကမာလီတတိုင်လာနေတယ်။မှန်ပါ။အဲ့တော့သူကဟိုးလက်ကိုကုတ်တယ်။ဟုတ်နော်။မှန်ပါဗျာ။သူဟိုးလက်ကိုကုတ်တယ်ဘာလဲกว่าလို့သူမေးတာပေါ့နော်မှန်ပါဗျာအဲ့တော့သူကပြောတယ်မင်းလည်းအားလိုက်တာกว่าတဲ့မမအဲ့လိုပြောတယ်လားအဲ့လိုဆိုတော့သူပဲပါတာလေကိုယ်လည်းမျက်စိပါတာပဲဟုတ်တော့နော်ဟုတ်ပါဗျာအဲ့သူမြင်တဲ့ဟာကိုကိုမမြင်ဘူးညာနော်မမဗျာကိုမြင်တာတော့ဒါမှလူတွေသွားတာပဲမြင်တာလေမမဖျားအဲကောင်းမလေးတွေကိုကြည့်เสียကြိုက်เสียကောင်းမလေးတွေလို့မမြင်မိဘူးပေါ့နော်မမဖျားသူကတော့အဲ့ဒါကိုတခါတဲ့ကိုကြွရွနေအောင်ကိုအဲ့ဒီကောင်းမလေးတွေကိုမြင်ပြီးသူခံစားပြီးတော့ဟိုးပဲပဲအတူတူခံစားစီနေတာပေါ့ဗျာသူတကယ်ရဲ့ဆိုတော့မမဖျားအဖိုးလက်ကုတ်တယ်သူလက်ကနေတင်းဆုပ်တယ်နော်မမဖေဘာကုတ်တော်ကတော့မေးတဲ့ခါကျသိမမြင်ဘူးလားတူလားမမဖေဆိုလိုတာကတော့သူလည်းမျက်စိပါတာကိုယ်လည်းမျက်စိပါတာပဲအတူတူပဲမြင်တာဟုတ်ကဲ့လားဟုတ်ပါဗျာမဟုတ်ပါဗျာအတူတူပဲမြင်တာဟုတ်ကဲ့လားမဟုတ်ပါဘုံဘုံဗျာဟုတ်ဘူးဗျာနော်မမဖေတကယ်တော့သူမြင်တာကဘာမြင်တယ်လဲဘုံဘုံမြင်တာကဘာမြင်တယ်လဲဟုတ်တယ်နော်မမဖေဘုံမြင်တာကတော့ဒီလိုပဲသူတို့သူ့လိုကိုယ်လိုပဲလှုပ်ရှားနေကြမမဖေသူမြင်လားတော့လူမြင်လားမမြင်ပါဖေခံစားစရာလေးတွေခံစားလို့ကောင်းတဲ့ဟာလေးတွေလို့သူကဒီလိုမြင်ပြီးတော့ဟိုတည်ကြနေတာလို့ပြောရမှာပေါ့နော်မမဖေအဲ့ဒါဘာဖြစ်လို့အဲ့လိုဖြစ်တာလဲလို့မေးလို့ရှိရဲ့သူမျက်စိနဲ့ကိုယ်မျက်စိနဲ့မတူလို့ပေါ့နော်မှန်ပါဗျာသူ့အုံနောက်နဲ့ကိုယ်အုံနောက်နဲ့မတူလို့ပေါ့နော်မှန်ပါဗျာဘာလို့လဲဘုန်းတော်ကကိုယ်ရင်အုံနောက်လေမှန်ပါဗျာကိုယ်ရင်အုံနောက်ဆိုတာအမျိုးသမီးတွေဘာတွေနဲ့လဲပဲဘာမှတွေ့ဘူးတာမှမရှိတာမဟုတ်လားဟုတ်ပါဗျာသူတော့အိတော်တဲ့အုံနောက်ဖြစ်သွားပြီလေမှန်ပါဗျာအိတော်တဲ့အုံနောက်ဆိုတာဒီလိုသူဘယ်လိုလုပ်ရတယ်ဘယ်လိုနေထိုင်ရတယ်ဘယ်လိုကောင်းမွန်တယ်လို့ဆိုတဲ့ဟာတွေကိုသူကသိတယ်သူမဟုတ်လားမမဖျားဟောအဲ့လိုမျိုးလို့ဦးတော်ချင်းချသွားတာဗျာနော်မမဖျားတမီးအဲ့ဒါမျိုးတွေကိုကြက်ကြက်စဉ်းစားပြီးပါလို့ဒီလိုပြောရမှာနော်မမပုံပုံဖျားတခုခုလုံးလိုက်ပြီလို့ဆိုရင်လုံးပြီးနောက်လုံးသူမှာလုံးတာကြီးဖြစ်ကြံခဲ့တယ်လို့ဆိုတာမျိုးပေါ့နော်မမဖျားဟုတ်ပြောတဲ့စကားတွေကထပ်သွားလို့လို့ပဲတခုခုလှုပ်လိုက်လို့ရှိရဲ့လှုပ်တဲ့သူမှာလှုပ်တာကြီးဖြစ်ကြံခဲ့တယ်မှန်ပါဗျာဟုတ်တယ်နော်ဟုတ်ပါဗျာဟုတ်ပါဆိုကြတော့ဟိုးစကယ်ရဲ့စေသူကမိမယူလိုက်တယ်မိမယူတာကိုလှုပ်တယ်ပေါ့နော်မှန်ပါဗျာမိမယူတာလှုပ်တဲ့အခါကျတော့အဲ့ဒီမိမယူတာလှုပ်တာကြီးသူစီပါကြံခဲ့တာမဟုတ်လားဗျာ
ကြံခဲ့ပါဗျာကြံခဲ့တဲ့အခါကျသူမျက်စိတွေသူနားတွေသူအောင်နောက်တရားအဲ့ဒါကြီးစွဲနေတာမဟုတ်လားမှန်ပါဗျာအဲအဲ့လိုဆိုတော့ဂျန်တဲ့သူတွေကိုကြည့်တဲ့အခါကျတော့လည်းပဲအဲ့လိုပဲကြည့်တော့တာပေါ့အဲ့ဒီမျက်စိနဲ့ပဲကြည့်တော့တာမဟုတ်လားဗျာဟုတ်ပါဗျာအဲဘုန်းတို့ရဲ့မျက်စိကတော့ကိုကအဲ့ဒါမျိုးတွေလောက်တာမဟုတ်တာဆိုတော့အဲ့ဒါမျိုးလောက်တာတွေဆွဲနေတာမျိုးမရှိဘူးပေါ့နော်အမှန်ပါဗျာအော်မရှိတော့ဘာမှဘုန်းတို့ကထူးကြပြီမမြင်ဘူးပေါ့သူများမြင်သလိုမြင်တာပဲလို့ပဲသူတို့ပဲပြောရမှာပဲမဟုတ်လားဗျာဟုတ်ပါဗျာတမီးဒါဘုန်းပြောနေတာကကံတစ်ခုလောက်ရဲ့အဲ့ဒီကံတစ်ခုလောက်ပြီးနောက်ကံလောက်တဲ့ဇက်ဝင်ခံရတယ်လို့သူတို့ဆိုလိုတာနော်အမှန်ပါဗျာကံလုတ်တဲ့ဇာဝင်ခါတဲ့သူကအဲကံလုတ်တော့ကမျက်စိနာနာရှာကိုတိုင်းပဲမျက်စိနာနာရှာကိုတော့တွေဖြစ်နေတယ်လို့သူတို့ဆိုလိုတာနော်မှန်ပါဗျာအဲ့ဒီဇာဝင်ခါတဲ့သူဒီမှာရှိနေတယ်မျက်စိနာနာရှာကိုတော့တွေနဲ့ဘဝကျင်ကိုကြည့်ရခါမှာအဲ့ဒီဇာဝင်ခါတဲ့မျက်စိနဲ့မြင်တာအတိုင်းပဲသူကမြင်တာမဟုတ်လားဟုတ်ပါဗျာမြင်တော့လည်းပဲကိရိတာထမှာပေါ့နော်ထပါဗျာနောက်ထပ်ကံလုတ်ခြင်းနဲ့စိတ်တွေတဖွာဝါနဲ့ထလာတာကိုကိရိတာထတယ်လို့ပြောတော့ပါနော်မှန်ပါဗျာအဲ့တော့အဲ့ဒီလိုကိရိတာထလို့ရှိရဲ့နောက်ထပ်ကံကလည်းပဲတစ်ခုမဟုတ်တစ်ခုနဲ့လုတ်ဖြစ်တော့မှာမဟုတ်လားမှန်ပါဗျာအဲ့လိုဆိုတော့ဒီသမီးရဲ့ဒီကံကြောင့်ဖြစ်တဲ့အကျိုးဝိပ္ပဇဝေနာလေးကိုသိလိုက်ခြင်းအဖြစ်ဟုတ်တော့မှန်ပါဗျာကံကဖြစ်စေလိုက်တဲ့ဇဝေခါတဲ့လူကိုသိလိုက်ခြင်းအဖြစ်ဟုတ်တော့မှန်ပါဗျာဩဒီဇဝေခါတာကံလုတ်ခဲ့လို့ပဲလို့အဲ့ဒီဇဝေခါတဲ့လူအဖြစ်ရဲ့အတိတ်ကိုသိလို့မရဘူးလားရပါဗျာသူကံမလို့ပဲနဲ့သူကံစားဝင်တာဖြစ်ပါမလားဖြစ်ပါဗျာအဖြစ်ဘူးဗျာနော်မှန်ပါဗျာသူဒီလိုကံစားဝင်ခါရတာဟာကံလုတ်ခဲ့လို့ပဲလို့ဆိုကံလုတ်ခဲ့တယ်ဆိုတာကဒီကံစားဝင်ခါရတာရဲ့ရှင်းရဖြစ်သွားပြီမဟုတ်လားမှန်ပါဗျာဒါကြောင့်ဝင်လို့အတိတ်ကိုလည်းပဲပွားနေပြီးတော့ပိုက်ပြီးတော့ယူနိုင်သွားတယ်လို့ပြောရမှာပေါ့နော်မှန်ပါဗျာကံစားဝင်တာကိုပိုက်ချပြီးတော့ဒီလေလို့ဆိုတာဘယ်လိုပိုင်းကြတာလို့ဆိုလို့ရှိရင်ဒီကံစားဝင်တာသူ့အတူဝင်တာမဟုတ်ဘူးဟာလုတ်ခဲ့လို့ဝင်တာလို့ဆိုတာသိတာကိုပိုင်းချတယ်လို့ဒီလိုဆိုတာဗျာနော်မှန်ပါဗျာဒီလိုကံစားဝင်ခံရတဲ့သူဟာမျက်စိတွေနားတွေနှာတွေရှားတွေကိုယ်တွေအုံနောက်တွေလည်းကံစားဝင်ခံရတဲ့သူဖြစ်တဲ့အတွက်ရိုးရိုးမျက်စိနားနာရှားကိုအုံနောက်နဲ့ဝတ်ကျင်ကိုသိတယ်လို့မျိုးလို့သူသိခွင့်ရှိသေးတော့ရလားမရှိပါဗျာရှိတော့ဘူးရတော့ကံလုံးတုံးကမြင်တာအတိုင်းပဲမျက်စိနာနာရှာကိုဟိုနောက်တည်းကမြင်တော့မှာမဟုတ်လားဗျာမှန်ပါဗျာဘလို့ဆိုလို့ရှိရဲ့ဘဝကျရဲ့တကယ်ရှိတာအတိုင်းသိတာလားသူကံအလျောက်ပဲသူသိတာလားလို့ဆိုတာမရှင်းမရှင်းဘူးလားရှင်းပါဗျာသူရှိတဲ့မျက်စိအတိုင်းပဲသူသိတာတော့မှန်ပါဗျာသူရှိတဲ့နားတွေနားတွေရှားတွေအုံနောက်တွေနဲ့ဟုတ်တော့မှန်ပါဗျာရှိတဲ့အတိုင်းပဲသူသိမှာပေါ့နော်မှန်ပါဗျာအဲ့လို့ဆိုတော့ဒါရီဟာကိလေသာတွေပဲလို့သိရမှာပေါ့နော်မှန်ပါဗျာဆိုလိုတာကတော့ဒီကံစားဝင်ခါတဲ့လူကိုကြည့်သိခြင်းအဖြစ်ကံစားဝင်ခါတဲ့လူရဲ့ရှေ့ကိုလည်းသိတယ်ကံစားဝင်ခါတဲ့လူရဲ့နောက်ကိုလည်းသိတယ်လို့ပြောရမှာပဲမဟုတ်လားမှန်ပါဗျာပြောရပါဗျာကံစားဝင်ခါတဲ့လူရဲ့ရှိကကရှိတာကိုသိရတယ်နော်မှန်ပါကံစားဝင်ခါတဲ့လူရဲ့နောင်ဖြစ်မဲ့ဟာကကိလေသာပေါက်တာသိရတယ်နော်မှန်ပါဗျာရှင်းလားတူရရှင်းမှာပုံဖျားဒီဒါဆိုရင်တော့ကံစားဝင်ခါတဲ့လူကိုသိခြင်းအပြင်ကံစားဝင်ခါတဲ့သိတယ်နော်သိတယ်ဆိုတော့ဒါပိုင်ပိုင်ခြားခြားသိတာပဲမဟုတ်လားမှန်ပါဗျာကံစားဝင်ခါတဲ့လူသတ်သက်ကလေးသိနေတာမဟုတ်ဘူးကံစားဝင်ခါတာဘာကြောင့်လို့ဆိုရဲရှေ့ကိုလည်းသိတယ်နော်မှန်ပါဗျာကံစားဝင်ခါရပြီးနောက်ဘာဖြစ်မှာလို့ဆိုတာမျိုးလည်းပဲ
နောင်လဲပဲသူသိမှာမဟုတ်လားဗျာသိရမှာပါဗျာအဲ့လိုစီရင်အခုပိစုံပန်ဖြစ်တဲ့အဲ့လူကိုကြည့်ပြီးတော့ကံစားဝင်ထားရရဲ့အကြောင်းဖြစ်တဲ့ကံကိုလည်းသိတယ်အဲ့ဒါရဲ့အကျိုးဖြစ်တဲ့ဟုတ်တော့ကိလေသာကိုလည်းသိတယ်လို့သူတို့ပြောရမှာမဟုတ်လားမှန်ပါဗျာအဲ့ဒါကိုဗိုက်ချသိတယ်လို့ပြောတာတော့သူမင်းမှန်ပါဗျာအဲ့ဒါကိုပါဠိလိုလေးစေတော့ပဇာနာတိလို့ပြောတယ်မှန်ပါဗျာအဲ့ဒါကိုဘယ်လိုသိရလဲပဇာနာတိပါဗျာပဇာနာတိပေါ့နော်ပြန်ပါဗျာပဇာနာတိဆိုတာဇာနာတိနဲ့မတူဘူးနော်မှန်ပါဗျာပဇာတိကတိတယ်လို့ပဲသာမင်္ဂရမယ်လေမှန်ပါပဇာနာတိရတော့ဖိုက်ဖိုက်ခြားခြားသိတယ်လို့ရဟောတော့မှန်ပါဗျာဒုက္ခသစ္စာပရိဇာနာတော့ဆိုတော့ဟုတ်လားပဇာနာဖြစ်တာပေါ့နော်မှန်ပါဗျာအဲ့ဒီခုနကံစားဝင်စားတဲ့သူကဒုက္ခပဲတမီးရဲ့နော်မှန်ပါဗျာအဲ့ဒီဒုက္ခရဲ့အကြောင်းကိုကံစားဝင်စားတဲ့လူကိုသိလို့ရှိရဲ့အကြောင်းကိုမသိဘူးလားသိရပါဗျာအကြောင်းကိုသိတယ်လို့အဲ့ဒီကံစားဝင်စားတဲ့သူတောင်းပါဖြစ်မှာဆိုတော့အကျိုးရောမသိဘူးလားသိရပါဗျာအဲ့ဒီအကျိုးကလည်းပဲအဲ့ဒီကံစားဝင်စားရရဲ့အကြောင်းစီအကြောင်းနောက်ထပ်တစ်ခုပြန်ပြီးတော့ဖြစ်နေမယ်ဆိုတာလည်းပဲမသိဘူးလားသိရပါဗျာဘလို့ဆိုရင်ဒီကံစားဝင်စားတဲ့သူရဲ့ဖိုက်ချပြီးတော့လဲပတ်သွားဖို့ကိုလိပ်ပတ်လဲတဲ့အဆက်အထိမသိဘူးလားသိရပါဗျာအေးကံကံရဲ့အကျိုးရင်းအကြောင်းတွေသိတယ်ဆိုတော့ဒီလိုသိရပါသမီးရဲ့နော်မှန်ပါဗျာကံစားဝင်စားတာကဝိပါဒဝောအဲဒီဝိပါဒဝောကိုဘာလို့ဖြစ်စေတာလို့ဆိုတော့ကံကြောင့်ဖြစ်စေတာဆိုတော့ကံကကာမဝောမှန်ပါဗျာဟုတ်တော့မှန်ပါဗျာနောက်တစ်ခါကံစားဝင်စားတဲ့သူကဘာလို့ဖြစ်စေပါဆိုကံစားဝင်စားတဲ့သူကမျက်စိနှာနာရှာကိုရလဲကံစားဝင်နေတော့အဲ့ဒီမျက်စိနှာနဲ့ရှာကိုယ်လေးနဲ့ဘဝကျင့်ကိုကြည့်လိုက်လို့မြင်ရတဲ့ဟာတွေကလည်းပဲကြည့်တာဖြစ်စရာတွေကြီးပဲဖြစ်နေမှာမဟုတ်လားဗျာဖြစ်ပါဗျာအဲ့ကိလေသာဖြစ်စရာတွေကြီးတဲ့ဖြစ်နေတဲ့အခါကျတော့သူကိလေသာတွေမပေါက်ပြီဘူးလားဗျာပေါက်ပါဗျာအဲ့ဒီကိလေသာတွေကကိလေသာဝတ္တဝါမဟုတ်လားဗျာဟုတ်ပါဗျာသံဇဝင်ခံရတဲ့သူကဝိပါကဝဟုတ်နော်မှန်ပါဗျာအဲ့ဒီကံစားဝင်ခံရတာဖြစ်အောင်လုပ်တဲ့ဟာကတော့ဓမ္မဝဟုတ်တော့မှန်ပါဗျာကံစားဝင်ခံရတာနေပြီးတော့နောင်ဖြစ်မဲ့ဟာတွေကတော့ကိလေသာဝအဲ့ဒီလိုမျိုးလို့ဝသုံးပါးကိုပိုင်းခြားပြီးတော့လိပ်ပတ်လေတဲ့အဆင့်အထိမသိဘူးလားဗျာသိရပါဗျာအဲ့ဒီလိုများသိလို့ရှိရင်ကတော့ဖြင့်ဒီကံစားဝင်ခံရတာရကြောက်စရာကြီးပဲဗျာနော်မှန်ပါဗျာဘာဖြစ်လို့ကြောက်စရာကောင်းသလဲလို့မေးရဲ့အဲ့ဒီကံစားဝင်စားရတဲ့သူကကိလေသာပေါက်မှာနော်ဟုတ်ပါဗျာအဲ့ဒီကိလေသာပေါက်တဲ့သူကလည်းပဲကံမလုပ်ဖဲနေလို့ရပါမလားမရပါဗျာကံလုပ်တဲ့သူကလည်းပဲဝိဘက်မဖြစ်ပါနဲ့လို့လုပ်လို့ရပါမလားမရပါဗျာဒါလို့ဆိုရင်ဝိဘက်ကြောင့်ကိလေသာဖြစ်ကိလေသာကြောင့်ကံဖြစ်ကံကြောင့်လည်းပဲဝိဘက်ဖြစ်လို့ဆိုတော့သူတို့သုံးခုကဘယ်သူကစတယ်လို့ဘယ်လိုလုပ်ပြောတော့မလဲမှန်ပါဗျာပြောလို့မရတော့ဘူးလားမရပါဗျာအပြောမစင်တော့ဘလက်ဘုံပေါ်မှာဖြစ်ဖြစ်ဝှက်ဘုံပေါ်မှာဖြစ်ဖြစ်ဝါလုံးတစ်လုံးရေးလိုက်မယ်ဆိုတော့မှန်ပါဗျာအဲ့ဒီဝါလုံးကဝါလုံးဖြစ်နေပြီဆိုလို့ရှိရင်ဘယ်ကစတယ်လို့ဘယ်သူပြောနိုင်ပါ့မလဲမပြောနိုင်ပါဗျာဘာလို့အစမတင်ဦးနော်မမဖေအဲ့ဒါပေါ်သတ္တရသဘုဗ္ဗတာဂောတိနာပညာရဲ့တိဆိုတော့ဒီကံဝိဘက်ကိလေသာသံသရာကြီးမှာဘယ်ဟာကစတယ်လို့ကဲဘယ်သူပြောနိုင်သေးလဲမပြောနိုင်ပါခင်ဗျာမပြောနိုင်တော့ဘူးဆိုလို့ရှိရင်ဘယ်သူဖြုတ်နိုင်ပါ့မလဲမဖြုတ်နိုင်ပါခင်ဗျာဘယ်သူမှမဖြုတ်နိုင်ဘူးလို့ဆိုလို့ရှိရင်ဒါထဲမှာပဲလဲနေရမှာပဲမဟုတ်လားမှန်ပါဗျာဘုန်းတို့ဒီတရားဓမ္မတွေဖြစ်တဲ့လူတွေဒါနဲ့ပဲလဲနေတာနော်လဲနေပါဗျာအဲ့ဒီလဲတာတွေကနေပြီးတော့ဘယ်သူမှမထပ်တတ်ဘူးနော်
မမဖေဟာအဲ့လိုလုပ်ကြရင်အလုပ်လုပ်ကြရင်အလုပ်ဒီလိုမကောင်းဟိုလုပ်ကြောင်းလို့ဟိုလုပ်မကောင်းတခြားလုပ်ကြောင်းလို့တဲ့အလုပ်လုပ်နေကြတာပဲမဟုတ်လားဖတ်တတ်သေးရလားဖတ်တတ်ပါဖေဟာအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်တကယ်တော့ဒါတန်တရာကြီးကကြောက်ဆရာကြီးလို့ဘယ်လိုပြောရမှာပေါ့နော်ကြောက်ဆရာကြီးပါဖေဟာအဲ့ကြောက်ဆရာကြီးဖြစ်တဲ့တန်ရာကနေပြီးတော့ထပ်ဖို့တည်းဆိုရင်ခုနကဝိပါကဝို့ဖြစ်တဲ့တန်ဇဝင်းနေတာကြီးကိုငါဟာလို့သိမ့်ပဲဖြစ်ဖို့လိုလာတာပေါ့နော်မှန်ပါဗျာအဲ့ကဘုရားပဲလို့ဆိုတာမျိုးလို့ပြောဖို့လို့လိုလာတာပေါ့နော်လိုလာပါဗျာအာဒါနေသားရမရှိဘူးလို့ဆိုတာမျိုးလို့မြင်ဖို့လိုတာပေါ့နော်အဲ့လိုမြင်ဖို့ဆိုတာခုနကဒီပရိဇာနနာလို့ဆိုရပါဇာနနာလို့ဆိုရသူ့အကြောင်းနေသူ့အကျိုးတွေနဲ့ပိုင်းခြားပြီးတော့မသိဘူးလို့ဆိုလို့ရှိရင်လုံနိုင်ပါမလားလုံနိုင်ပါဗျာအဲအဲ့လိုဆိုတော့ဒါဟုတ်ပိုင်းခြားပြီးမသိလို့ရှိရင်တကယ်လို့လိမ့်မိတယ်ဆိုတော့လိမ့်မိတဲ့ဟာလည်းပဲဖြီးပါဦးတော့မလားမဖြီးပါဗျာဟုတ်လို့ဆိုတော့ဒီကြောက်ဆရာဖြစ်တဲ့ဝါလုံးရဲ့အစကိုမသိတာမျိုးလို့သွားသိမှမသိပဲဗျာနော်မှန်ပါဗျာအဲ့ဒီလေပတ်တာရဲ့အစကိုမသိတာဖြစ်တဲ့အတွက်ဒီလေပတ်တာကိုဘယ်နာဖြားမယ်လို့မသိဘူးဗျာနော်မှန်ပါဗျာအဘိုးဆရာတော်ကြီးကတော့ဒနာနဲ့ဝေဒနာနဲ့ကဖြားကြားမှဖြားတယ်ပြောသွားသေးတယ်နော်မှန်ပါဗျာကေတနာဝေဒနာတော့ဖြစ်ပါပြီတဲ့ဝေဒနာဖြစ်ရင်တနာမဖြစ်အောင်ဘယ်နဲ့လုပ်မလဲဘယ်နဲ့မှလုံးလို့မရဘူးနော်မှန်ပါဗျာဝေဒနာဖြစ်ရင်ကတော့တနာလာတော့မှာပဲဗျာနော်မှန်ပါဗျာအဲဆိုကြပါစို့သိကောင်းတယ်လို့ဆိုလို့ရှိရင်သိကောင်းတယ်လို့ရှိရင်သိကောင်းတာကိုမဲ့ရမှာပဲမဟုတ်လားမှန်ပါဗျာသိဆိုးတယ်ဆိုတဲ့ဝေဒနာလာရင်လည်းကြောက်အောင်မှာပဲမဟုတ်လားမမဖျားသိဆိုးတယ်ဆိုတဲ့ဝေနာလာရင်တည်းမကြောက်ဘူးဆိုရလို့ဘယ်လိုရှိမှာတော့မမဖျားမရှိပါဖျားသိကောင်းတယ်ဆိုတဲ့ဝေနာကိုခံစားရတဲ့တည်းမမဲ့ဘူးဆိုရလို့ဘယ်လိုရှိမှာတော့ရှိပါဖျားအဲမဲ့ပါပြီလေကြောက်ပါပြီလေအဲ့ဒီမက်တာကြောက်တာတွေများလာပြီဆိုရင်ပုံပေါ်မလာပြီဘူးလားပေါ်လာပါဖျားမက်တာတွေသိများလာပြီဆိုရင်မက်ဆရာတွေကိုမျိုးမျိုးပုံဖော်ကြည့်မှာတော့မမဖျားเจ้าเสียรี่ใต้มาล่ะดิเสียเลยไอ้เจ้าเสียรี่โหบ่งพ้อจี้มาเนาะแม่มาพะบ่งพ้อจี้เนี่ยใต้เนี่ยบ่งพ้อน่ะเว้ยบ่พอเว้ยหนีบ่ล่ะครับแม่มาพะพอบ่พะไอ้โหลพอล่ะรู้สิพอล่ะได้หาโหตูย่าเอาลุกออกมาเนาะลุกป่ะพะเอ้อล่ะกันเว้ยครับสู้ซะแล้วเวทนาเนี่ยตนะจ๋าไปลุกผัดมาเลยลุกสู้ซะครับเนาะแม่มาพะကျတော့ရတော့ပြောလိုက်တာဝေဒနာနဲ့တဏှာကြဖြစ်တယ်ဘယ်လိုပြောရကြနော်မမဖျားဆိုလိုတာတော့ဝေဒနာဖြစ်ပြီးတဏှာကိုမပေါ်လို့ဆိုပြီးဟာဘူးရနော်မမဖျားအဲဆိုကြပါစို့တချို့ရတဲ့ရွာထဲမှာလူငယ်တွေလူရွယ်တွေချစ်ကြကြကြတယ်ဆိုတော့နော်မမဖျားချစ်ကြကြကြတာကိုစူးစမ်းပြီးတော့တခါတယ်ဒါဖြတ်တာတွေပါလေရှိတာပေါ့နော်မမဖျားအဘသူမမဖျားနိုင်ဘူးနော်မဖျားနိုင်ပါဖျားအဲဒီတဲ့ကောင်းတဲ့ဟာတို့ဒီတဲ့ဆိုးတဲ့ဟာတို့တမျိုးမျိုးကိုပြပြီးကြလားအဲ့ဒီအကောင်းတဲ့အဲ့ဒီဆိုးတဲ့မှာပြောနိုင်တဲ့သူမှပဲပြတ်ပါပဲနော်မမဖျားမပြဘူးလို့မဟုတ်လို့ရှင်းကြတော့ဟုတ်နော်မမဖျားအဲကြောင့်မလို့တန်တရားကမထွက်နိုင်ဘူးလို့ဒီလိုပြောတာဗျာနော်မမဖျားအဲ့တန်တရားမထွက်နိုင်ဘူးလို့ဆိုတော့ခုနပြောခဲ့တဲ့လိန်နာလည်းပဲအကြောင်းနဲ့အကျိုးနဲ့ဆိုတော့တန်တရားပဲခိုးတာလည်းပဲအကြောင်းနဲ့အကျိုးနဲ့ဆိုတော့တန်တရားပဲမကောင်းတဲ့ဟာတွေလဲတာမဟုတ်လားမှန်ပါဗျာအဲ့လိုပဲကာမပေထုံနေမှားရတယ်ဆိုတော့လည်းအကြောင်းနဲ့အကျိုးနဲ့လဲတာပဲလို့ဆိုတဲ့အခါကျတော့ဒါတွေကနေမထွက်နိုင်ဘူးဒါတွေကနေပြီးတော့မထွက်တတ်ဘူးလို့ဆိုလို့ရှိရင်ကတော့ဖြင့်လူပဲတိတ်လို့ဖြစ်တော့မလဲပေါ့နော်မှန်ပါဗျာအကျောက်ဆရာကြီးကိုပြောပါပါတော့မှန်ပါဗျာအဲ့လိုကျောက်ဆရာကိုမြင်မှပဲသူ့ဒီမှာလိမ့်မိတာလေးလုံးလို့ရှိရင်ညံ့ညံ့ခွာမိမှာတော့မှန်ပါဗျာတကယ်လို့ကျုပ်တို့ကနေပြီးတော့
ရင်ကြီးတွေနဲ့လက်နဲ့ထိတယ်ဆိုတော့ဗျာမမဖေတို့တော့ရင်ကြီးမှမသိဘူးဆိုတော့တော့မမတခြားဒီကောင်းမွန်တဲ့အရာတစ်ခုနဲ့ပဲထိတယ်လို့ဖြစ်နေဆိုတော့သိပါမလားသိမှာပါဗျာမသိဘူးနေပါဘောမသိဘူးဆိုရင်တော့မမမသိရင်တော့ဒီမှာဖေကဲတကယ်လို့ပါရင်ကြီးနဲ့ထိတာမှသိတယ်လို့ဆိုရင်တော့မသိပဲနေနိုင်ပါမလားမနေနိုင်ပါဗျာတကယ်တော့လည်းဉာဏ်ကြီးနဲ့ထိတယ်ဉာဏ်ကြီးကရောပြာကောင်းတယ်ဆိုလို့ရှိကြတော့လည်းပဲသူမြန်မြန်ဆေးမှာတော့မှန်ပါဗျာဆေးမှာပါဗျာအခုလည်းပဲလိမ့်နေလို့ဆိုတာအပြစ်ရှိတယ်လို့မသိဘူးလေမသိပါဗျာပတ်တယ်လို့ခိုးတယ်လို့အာယုကျူးတယ်လို့မိုးတယ်လို့ဆိုတာလည်းပဲတကယ်အပြစ်ရှိတယ်လို့ဆိုတာမသိဘူးဆိုတော့ကြောကြီးဖြစ်ပါမလားဗျာနော်မမဖေတကယ်တော့အဲ့ဒီအပြစ်တွေကိုအပြစ်မှမသိလို့ရှိရင်မဆင်းခြင်းမလျှော့ခြင်းဘူးနော်မမဖေဒီအပြစ်တွေကိုအပြစ်မှသိရင်ကတော့မဆင်းပဲမလျှော့ပဲနေနိုင်ပါမလားဗျာမနေနိုင်ပါဖေအဲ့ဒါဆိုဒီပဲမလျှော့ပဲမနေနိုင်မှရောမဆင်းတော့အဒီအပြစ်ကိုတော့ဖြင့်ဥပ္ပန္နပါပကနာမဟာနာယဝါယာမောလို့ဆိုတဲ့အတိုင်းဟာဖြစ်ပြီးတော့မကောင်းဘူးတော့ဖြစ်ပေရမှာပဲဆေးပြရမှာပဲလျှော်ပြရမှာပဲလို့အားထုတ်တော့အားထုတ်ရပါဗျာနော်မှန်ပါဗျာအဲဒီဒါအားထုတ်နိုင်ဘူးဟိုကနေပြီးတော့အပြစ်ကိုအပြစ်လို့ပြီးပြီးပြင်းပြင်းကြိတ်တော့တော့ဟိုတည်ပေးလိုက်တာနော်မှန်ပါဗျာအဲအဲ့ဒီအပြစ်ကိုအပြစ်လို့များကြိတ်လို့သမီးကတိနေပြီလို့ဆင်ကတော့ဒီဒီကျမသိပဲမလျှော်ပဲနေနိုင်မှာမလားဗျာမနေနိုင်ပါဗျာအဲ့လိုမသိပဲမလျှော်ပဲမနေနိုင်လို့သိပြီးလျှော်ပြီးလို့ဆိုတဲ့အခါကျတော့ဒါမဲခင်တစ်ခုကိုတက်ပြီးတော့ကျင့်လိုက်တာပဲလို့ပြောရမှာပဲမဟုတ်လားဗျာနော်မမဗျာဟုတ်ပါဗျာအဲအဲ့ဒီမဲခင်တစ်ခုကိုတက်ပြီးကြလားကျင့်နိုင်ပါသေးလို့ပဲဒီကနေ့ပြောတဲ့စကားကိုဒီလိုချုပ်မယ်နော်ဒီမှာဖုံဖုံဗျာတာရုတာရုတာရုပါဗျာ